ပရိသတ်များအလုံးမင်းမင်္ဂလာပါရှင်မြန်မာကုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုဒီကနေ့မှာတော့ဒုက္ခတရားမှာတိလရှင်တန်းချောင်းတိုင်းမှာတိလရှင်ငယ်လေးတွေရဲ့ငရေကမ်းမှာလွတ်မြောက်လာတဲ့နောက်ဆက်တွဲသတင်းပြည်စုံကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်ဒီကြောင်းရာရီကွန်တင်ဆက်ခင်မှာတော့နေ့စဉ်နေ့တိုင်းပြင်းရင်းပြပါတုတရတ္တအဆောင်နှင်းတို့နဲ့အတူပြည့်မှန်တဲ့ထိတ်ရင်မှုကိုရေးစကြောင်းတွေကိုဆင်ဆက်မပြတ်စူးစီးတင်ဆက်ပေးနေတဲ့ကျမရီရဲ့ channel ကိုမျက်ချင်မပြတ်ကြည့်ရှုအားပေးခြင်းနဲ့ဆိုရင် subscribe ဆိုတဲ့နီယောင်စာရန်နီကိုနှိပ်ပြီးအားပေးထားဖို့လိုပါတယ်ရှင်။နှိပ်ဆက်ညှိမှန်းခံခဲ့ရလို့လမ်းမလျှောက်နိုင်တော့လောက်အောင်အကျော်ရီတုံဆိုင်နေတဲ့အသက်17နှစ်အရွယ်လွေးမြအောင်လေးရဲ့ခြေထောက်ကိုနှိပ်နေပြီးဖခင်ဖြစ်သူကုကျော်ခင်တယောက်ဝမ်းနဲ့စိတ်ထိတ်ကြိုက်နေပါတယ်။ဆင်းရဲနှွမ်းမတာကြောင့်ရွာမှာထားရင်ပညာမတတ်မှာကိုစိုးရင်တဲ့အတွက်သမီးဖြစ်တဲ့လွေးမြအောင်နဲ့လွေးမြဟန်တို့ညီမနှစ်ယောက်ကိုရန်ကုန်တိုင်းကြောက်တန်းမြို့နယ်မြိုင်သားရတရက်ကွက်ကဒုက္ခတရားမှတိလရှင်ចောင်းတိုက်ကို2022ခုနှစ်ဇွန်လမှာသူတို့ပို့ဆောင်ခဲ့တာပါ2023ခုနှစ်ဖေဖော်ဝါရီလ10ရက်နေ့မှာတော့နေမကောင်းဖြစ်နေတဲ့တမီးဖြစ်သူလွေးမြအောင်အပါအဝင်သူတို့ရွာကတိလရှင်5ပါးကိုဒုက္ခတရားမှចောင်းတိုက်ကတိလရှင်ဆရာကြီး2ပါးကကြောက်မဲကားဂိတ်အထိလာပို့ပြီးခလေးတွေကိုပြန်ခေါ်ဖို့မိဘတွေကိုအကြောင်းကြားခဲ့ပါတယ်အာဟာရပြက်လက်ပိန်ချုံချိနေပြီးတော့လမ်းမလျှောက်နိုင်တော့တဲ့တမီးဖြစ်သူကိုကြည့်ပြီးယူကျုံမရဖြစ်ရတယ်လို့လွေးမြအောင်ရဲ့ဖခင်ကိုခင်ကျော်ကပြောပါတယ်ကျွန်တော်ကလေးကိုတွေ့တဲ့အချိန်ကျွန်တော်စိတ်ကိုကျွန်တော်လို့မပြောတတ်လောက်ဘောနော်ယူကျုံမရပေါ့အဲ့လိုဖြစ်တာဘောနော်ဟာငါကလေးငါပို့တော့ငါအကောင်းကြီးအခုငါပြန်တတ်တွေ့တာစိတ်ထဲမှာဘာမှမပြောချင်တော့ဘူးအကလေးကငါပညာစေးကူရမှာလဲဆိုတော့အတွေးပဲကျွန်တော်စိတ်ထဲမှာအဲ့လိုဖြစ်သွားငါကလေးပြန်ကောင်းလာဖို့အတွက်ပဲကျွန်တော်စိတ်ထဲမှာအဲ့လိုဖြစ်သွားတခြားလည်းကျွန်တော်ဘာမှမစဉ်းစားမိတော့ဘူးနော်ကလေးကိုမြင်လာနဲ့ကျွန်တော်စိတ်ထဲမှာတကယ်ဥစားမပြောတတ်တော့ဘဲကျွန်တော်ခံစားရတယ်လွေးမြအောင်ဟာကြောက်မဲမြို့နယ်ကြောင်းခန်းရွာကဖြစ်ပါတယ်အယိုးပေါ်အရင်တင်ဖြစ်နေတဲ့လွေးမြအောင်လေးဟာအသက်ကိုအနိုင်နိုင်ရှူနေရတယ်လို့ခြေတလုံးတွေမှာနှိပ်ဆက်ခံထားရတဲ့ဒဏ်ရာဒဏ်ချက်တွေကိုတွေ့ရတယ်လို့ဦးလေးဖြစ်သူကပြောပါတယ်။အဲ့ဒါရိုက်တာလေဟိုဟာတွေးပုတ်လို့ဖြစ်တော့တယ်။ဥမာကျွန်တော်တို့ထိတယ်ဗျာ။အဲတွေးပုတ်လို့ဖြစ်တော့ပြီးတော့ဒါမဲ့ပျောက်တော့တွားတူပျောက်သွားမှာပါ။ရိုက်ထားလား။အကျော်မိတာလေ။ဒီအကျော်ကြီးကိုမိတာလေဒီမှာကြည့်နေ။နင်ကဆောက်ရနင်ဟုတ်ဆောအနေကဟုတ်ဆောဟုတ်ဆောအနေကဟုတ်ဆောအကျော်တည်တဲ့ပုံစံခင်ဗျမခံနိုင်ဘူးဒီချစ်တဲ့အကျော်နှိပ်လို့ရှိရင်မခံနိုင်ဘူးအာနာချစ်သူမနာရယ်ဟုတ်ဆောချစ်နည်းနည်းမှမနာရလားတရားရောမနာမနာအာထုံတော့တာပဲအော်ကြောက်မဲစေးုံမှာတပတ်ကျော်လောက်ကုသခဲ့ပြီးတဲ့နောက်အနေငယ်တိုးတက်လာပေမဲ့မလ10ရက်နေ့အထိလွေးမြအောင်တယောက်လမ်းကောင်းကောင်းမလျှောက်နိုင်ပါဘူးပြီးခဲ့တဲ့နှစ်စွန်လထဲမှာရန်ကုန်ဒုက္ခတရားမကျောင်းတိုက်ကတိလရှင်ဆရာကြီးတွေကကျောင်းမဲမြို့နယ်ကျောင်းခန်းနဲ့ခုံငင်းရွာကိုရောက်လာပြီးကလေးတွေကိုပညာသင်ပေးမယ်စားစီကုန်စရာမလိုဘူးလို့မိဘတွေကိုပြောဆိုပြီးတော့လွေးမြအောင်အပါအဝင်မိန်းကလေးငယ်16ဦးကိုခေါ်ဆောင်သွားတာပါအဲ့ကလေးအားလုံးဟာအသက်9နှစ်ကနေ14နှစ်ကြာအရွယ်တွေဖြစ်ပါတယ်ရန်ကုန်ကိုရောက်ချိန်မှာတော့ဖျားစာတွေကိုပဲအဓိကတင် जा ခဲ့ရကြောင်းနဲ့တိလရှင်ကျောင်းတိုက်ဆောက်လုပ်ရေးလုပ်ငန်းတွေမှာအလုပ်ကျန်းတွေခိုင်းစေခံရပြီးမလုံနိုင်ရင်ရိုက်နှက်ခံခဲ့ရတယ်လို့လွေးမြအောင်ကပြောပါတယ်။အဖိတ်နဲ့ဥပုပ်ရက်တိုင်းရက်ွက်တကာလှဲ့ဆုံးခံကြရပြီးတော့ရရှိတဲ့ငွေနဲ့ပစ္စည်းအလုံးကိုဆရာကြီးတွေကိုပြန်အပ်ရတယ်လို့လည်းဆိုပါတယ်။ဆုံးဆံမရတဲ့နေ့တွေမှာအမြဲစူပူရိုက်နှက်ခံရတယ်လို့ကလေးတွေကပြောကြပါတယ်။တိလရှင်ဖြစ်တဲ့အတွက်မနက်9နာရီမှာအာယုံစွန်းတစ်ချိန်နေ့လယ်17နာရီမှာနေ့စွန်းတစ်ချိန်သာစားရပြီးတချို့ရက်တွေမှာတော့ဝါလင်အောင်မစားရဘူးလို့ကလေးတွေကပြောပါတယ်။လွေးမြအောင်ဟာအလုတ်ကျမ်းမလုံနိုင်လို့ကြိုးတုပ်ရိုက်နှက်တာခံခဲ့ရတဲ့အပြင်တငယ်ချင်းဖြစ်သူလွေးနွမ်ခန်းကဗိုက်စာလို့ခိုးစားမိတဲ့အတွက်နှစ်ယောက်လုံးစောင့်အခင်းမပါဘဲနဲ့မြေကြီးပေါ်မှာဒီအတိုင်းအိတ်ဆိုပြီးတော့ဒဏ်ပေးခံခဲ့ရတယ်လို့လွေးမြအောင်ကပြောပါတယ်။တမေအဆရာလေးတွေပြောတာမြေမတဲလို့ထင်းမခေါက်အထင်းခေါက်ရညာကြီးမခေါက်နိုင်ဘူးလေအောက်မတဲနိုင်လို့မြေကြီးမတဲနိုင်လို့ရိုက်တာချိုးနဲ့တော့တာ
ပြေကန်တာတမိညီမလေးပြောတယ်တမိညီမလေးစီပြောတာသူကမဘမတက်ထားနိုင်တယ်အဲတမိနှစ်ပါအပြေမအရရတယ်ဟမ်ပြောတာဟမ်မတိုက်ခအဲ့လေရခင်အထမေခိုးစားလို့ရေကြီးပေါ်မှာအရရတယ် တိလရှင်ဘွားနဲ့စာတေမှုခေါ်ယူသွားတဲ့မင်္ဂလေးဆချအူတွေမှာចောင်းခန်းရွာကလွေးမြအောင်ခုံငင်းရွာကအသက်6နှစ်အရွယ်လွေးနွမ်းခန်းတို့နှစ်ဦးရဲ့ခန္ဓာကိုယ်တွေ့ရပြီးအသက်16နှစ်အရွယ်လွေးဝင်းဝင်းခိုင်ကတော့လက်မှာကျိုးနဲ့အတုတ်ခံထားရတဲ့ဒဏ်ရာတွေကိုအခုချိန်အထိမြင်တွေ့နေရပါတယ်ခလေးဆချယောက်ထဲမှာလွေးမြအောင်နဲ့လွေးနွမ်းခန်းတို့နှစ်ဦးဟာ သူများလောက်အလုံးမလုံနိုင်လို့ဆိုပြီးတော့တခြားသူတွေလိုထမင်းကိုဟင်းနဲ့မစားရပဲတချို့ရက်တွေမှာလက်ဖက်ထုပ်ငပြောသီးလောက်နဲ့သာထမင်းစားကြရတယ်လို့ဆိုပါတယ်အစားအစာဝါလင်အောင်မစားရတာမြေကြီးပေါ်မကြခဏအိပ်ရတဲ့ဒဏ်တွေကြောင့်လွေးမြအောင်ဟာအိပ်ရတဲ့ကမထနိုင်ပဲចောင်းပေါ်မှာပဲစီးနဲ့ဝမ်းနေထွက်ကြတဲ့အခါចောင်းစည်းကမ်းကိုဖောက်ဖြစ်တယ်ဆိုပြီးတော့ကိုယ်မစင်ကိုကိုပြန်စားခိုင်းတဲ့အ
ထားပြီးတော့ကလေးငယ်လေးကိုအဓိကရိုက်နှက်နှိပ်စက်သူကတော့လက်ထောက်ချောင်းအုပ်ဖြစ်တဲ့ဆရာလေးအင်ဒရာသီရီဖြစ်တယ်လို့ကလေးတွေကပြောပါတယ်။ဖေဖော်ဝါရီလ10ရက်နေ့မှာလွေးမြောင်အပါအဝင်ဒဏ်ရာတန်ချက်တွေနဲ့ကလေး9ဦးပြန်ရောက်လာပြီးတဲ့နောက်ကြံရှိတဲ့သီလရှင်ကလေး12ဦးရဲ့မိဘတွေကလည်းစိုးရိမ်ပူပန်ပြီးတော့သူတို့ကလေးတွေကိုဖေဖော်ဝါရီလ24ရက်နေ့မှာရန်ကုန်အထိတွားရောက်ခေါ်ယူခဲ့ပါတယ်။ရန်ကုန်ကြောက်တန်းမှာရှိတဲ့တန်ခါနာယကယုံမှပဲမြို့နယ်ရက်တက်ဖွဲ့မြို့နယ်သာသနာရေးမှုမြို့နယ်အုပ်ချုပ်ရေးတာဝန်ရှိသူတွေတအန်းတန်ဃာတော်တွေရဲ့အကူအညီနဲ့ကြံနေတဲ့ကလေးငယ်12ဦးနဲ့တီလာရှင်ကြီးတွေကိုပါစစ်ဆေးမေးမြန်းပြီးမှပြန်ခေါ်ခွင့်ရခဲ့တာလို့မိဘတဦးဖြစ်တဲ့ကျောင်းခန်းရွာသားကိုအောင်ထူးကပြောပါတယ်ကြောက်တန်းမြို့တန်ဃာနေကအဖွဲ့တွေခေါ်ပြီးတော့အဲတီလာရှင်လည်းနေကတွေလည်းရှိရပေါ့သူတို့အဲတီလာရှင်တွေလည်းခေါ်ထားတယ်ဟိုပြီးတော့မြို့နယ်ဦးစီးမှုတွေလည်းပါတယ်အဲနဲ့တီလာရှင်နေအလုံးစစ်စီးပြီးမှတေချာစစ်စီးပြီးမှပြန်လွတ်မယ်တဲ့အဲဒီဆက်တပါ့ဥမာအလုံးစစ်စီးပြီးမှသူတို့ဘာမှမဖြစ်ဘူးဆိုတော့ကျွန်တော်ကျေနပ်လားကျေနပ်တယ်လို့ပြောပါပေါ့အဲကျန်တဲ့9ယောက်ရောကျွန်တော်တို့မပြောတတ်ဘူးလို့သူတို့ကသူတို့ကလီနေမကောင်းလို့ပြစီယုံတက်ခဲရတဲ့လာချီပြီးတက်ရမှာလမ်းတော့မလျှောက်နိုင်ဘူးကျွန်တော်အဲလို့ပြောတာသူတို့ကြတော့မပြောတတ်ဘူးလို့တိုင်းချင်းတိုင်းမှာလို့ကျွန်တော်ရွာကိုပြန်ရောက်လာတဲ့သီလရှင်လေးဆက်တပါးဟာသူတို့ဘလို့ကြုံခဲ့ရတယ်ဆိုတာတွေကိုမပြောရဲပဲနဲ့အခုထိကြောက်ရွံ့နေကြတယ်လို့မိဘတွေကပြောပါတယ်ဒီကိစ္စတွေနဲ့ပတ်သက်ပြီးမေးမြန်းမှုကြောက်တမ်းမြို့နယ်သူခိတာယာမသီလရှင်ကျောင်းကို RFA ကအကြင်ကြင်ဖုန်းခေါ်ခဲ့ပေမဲ့ဖုန်းမကင်ပါဘူးခလေးတွေအခုလိုနှိပ်စက်ညှဉ်းပန်းခံရတာနဲ့ပတ်သက်ပြီးစစ်ကောင်စီရဲ့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနကို RFA ကအီးမေးလ်ကတဆင့်စာရေးမေးမြန်းထားပေမဲ့အကြောင်းမပြန်ပါဘူးနောက်ထပ်ပြန်ရောက်လာတဲ့ကလေး၁၂ဦးဟာရိုက်နှက်ခံခဲ့ရပြီမဲ့ကျောင်းမှာဖြစ်ပျက်ခဲ့တာတွေကိုပြန်မပြောဖို့ချင်းချောက်ခံရတယ်လို့ကလေးတွေကပြောပါတယ်။တင်ရတယ်မဲ့ရင်ကြိုက်လားမရဘူး။အန်ကျောတော့လားမတော့ဘူးလို့မျိုးပြောခံတာ။ဤရစားခံတယ်မစားခံဘူးလို့မျိုး။ဘာဖြစ်လို့လဲ။ရေချီရတဲ့ရလားမတဲရအောင်လို့အဲ့လိုမျိုးပြောတယ်။ဆရာကြီးတွေကသုံးပါလုံးပြောခံတာ။ဟုတ်။တမီးလေးနှစ်ယောက်ပြန်ရောက်လာတဲ့အတွက်ဝမ်းသာရပြီမဲ့ကလေးတွေကိုရန်ကုန်ပို့မိတဲ့အတွက်နောင်တရမိတယ်လို့ပြန်ရောက်လာသူ၁၂ဦးတည်းကကလေးတဦးရဲ့မိခင်ဒေါ်နန်းမြကပြောပါတယ်ဆောက်ဲဘုံဆောက်စိတ်နာတာပေါ့ဒီကလေး၅ယောက်ရောက်လာတော့သူတို့ပုံစံတွေ့ပြီးကြတဲ့စိတ်နာနေတာကိုဆိုးတာကိုကလေးလဲဟိုမှာကြံနေတော့သူတို့လိုဖြစ်နေမလားဆိုပြီးစိတ်ပူခဲ့ရတယ်အရင်ပါတဲ့မှာမကြားရခင်တော့ကစိတ်ထဲမှာဘာမှမဖြစ်ခဲ့ဘူးဒီ၅ယောက်ရောက်လာပြီးမှပဲကလေးတွေတော့တအားကြီးစိတ်ပူတယ်အဲ့လိုလည်းမပြောစားလို့လည်းမရဘူးပြန်သွားခေါ်ပြီးပြန်ရောက်လာမှပဲစိတ်ကိုဒုံးလုံးချနိုင်တယ်တအန်းပလောင်တိုင်းရင်းသားတွေဟာဗုဒ္ဓဘာသာဝင်တွေဖြစ်ပါတယ်ဘာသာတရားကိုအထူးကိုင်းဆိုင်တယ်လို့သားသမီးတွေကိုအတန်းပညာအပြင်ဘာသာရေးနဲ့ဗုဒ္ဓစာပေတွေကိုတက်မြောက်စေခြင်းကြပါတယ်အခုနောက်ပိုင်းမှာတော့ကိုဗစ်ကပ်ရောဂါနဲ့စစ်ဘေးဒဏ်တွေကြောင့်ပလောင်ဒေသရဲ့အဓိကစီးပွားရေးလုပ်ငန်းဖြစ်တဲ့လက်ဖက်လုပ်ငန်းအကြီးအကျယ်ထိခိုက်ပျက်စီးသွားပြီးစီးပွားရေးကျက်တဲလွန်းတဲ့မိဘတွေဟာသားသမီးငယ်တွေကိုရန်ကုန်နဲ့မန္တလေးလိုမြို့ကြီးတွေကဖုန်ကြီးကျောင်းနဲ့တီလာရှင်ကျောင်းတွေကိုပို့ပေးခဲ့ကြတာလို့မိဘတွေကပြောပါတယ်။ဘာသာရေးကိုဘန်းပြပြီးတော့
ောက်ွယ်မှာကလေးတွေကိုအသုံးချတာနှိမ့်ဆက်ညှဉ်းပန်းတာဟာဗုဒ္ဓတရားတော်နဲ့ဆန့်ကျင်တယ်လို့မြန်မာနိုင်ငံလုံးဆိုင်ရာတအံ့တန်ဃာတော်အဖွဲ့ဘဟုရဲ့အထွေထွေအတွင်းရင်းမှုအရှင်တိတ်ခညာနာကမိန့်ပါတယ်။အရာတရားရတော့ဦးစင်းတို့ဗုဒ္ဓမြတ်စွာဘုရားကိုတော်တိုင်ကဒါဒီဒီလိုဟိုညှဉ်းပန်းနှိမ့်ဆက်ဖို့ဘယ်တော့အခါမှမဟောကြဘူးပေါ့နော်။အာနောက်တစ်ခုကပါလဲဆိုလို့ရှိရင်အခုခေတ်နောက်ပိုင်းကတော့ခေတ်စားကြတယ်ပေါ့နော်။ပရိဒါအကြောင်းတည်ထောင်ကြတယ်။တကယ်ကိုပဲလက်တွေ့အကျိုးပြုနေတဲ့ပရိဒါအကြောင်းနေတကယ်ကိုပဲလက်တွေ့ဒီကလေးတွေကိုပညာဆုံးခန်းထိတိုင်အောင်သင်ပေးနေပရိဒါကျောင်းနေအများကြီးအဲ့အဲ့လိုကျောင်းမျိုးတွေလို့ဦးစင်းတို့တကယ်ကိုကျေးဇူးတင်တယ်အဲ့တော့အဲ့လိုကျောင်းမျိုးတွေကိုကျေးဇူးတင်တယ်လို့ခဏခုမှပေါ်ပေါက်ပြီးတော့ခုမှစပြီးတော့တည်ထောင်တဲ့ကျောင်းမျိုးတွေကြတော့လေကလေးတွေကအသုံးမချစေချင်ကလေးတွေကိုအသုံးချပြီးတော့ခိုင်းစိန်နေတဲ့ကျောင်းတွေကိုတက်ဆိုင်ရာသာသနာရေးဌာနကစီစစ်ပြီးတော့အရေးယူတင်တယ်လို့အရှင်တိတ်ခညာနာကမိန့်ပါတယ်နှိမ့်ဆက်ညှဉ်းပန်းသူတွေကိုကလေးတငယ်အခွင့်အရေးအရာရောအပြင်းအထန်နာကျင်စီမှုမတရားချုံနှောင်မှုဥပဒေတွေနဲ့ပါအေးအေးယူလို့ရတယ်လို့တအန်းဥပဒေအကယ်ဒမီကကျောင်းအုပ်ဖြစ်သူမိုင်မျိုးအောင်ကပြောပါတယ်ဥပဒေမှာတမျိုးလုပ်ဖို့တော့ခွင့်ပြုထားပါဘူးခွင့်ပြုထားပါဘူးဒါကဟိုကင်းလို့ခွင့်လည်းပေးလို့မရပါဘူးဒါအေးအေးယူခြင်းခံရမှာပဲသူအေးအေးယူဖို့လို့ပါပေါ့နော်ဆိုတော့အဓိကကအေးအေးယူမဲ့အပိုင်းကတော့တစ်ကတော့ဒီဒါဒါဘာသာရေးနဲ့ဆက်ဆက်တဲ့အခါကျတော့ဘာသာရေးကိုဘာသာရေးကိုခူးလုံလုပ်ပြီးတော့မှအကလေးတို့စူဆောင်းတယ်ပြီးတော့ညှဉ်းပန်းနှိမ့်ဆက်တယ်အဲဒါတွေကဘာသာရေးတာဒနာရေးဝန်ကြီးဌာနကလည်းဒါကိုဟိုထိရောက်စွာအရေးယူဖို့လိုတယ်အဲပြီးတော့လည်းဒီတရားဥပဒေစိုးမိုးရေးကိုအကောင့်တွေပေါ်နေတဲ့ဆိုတော့ရေအာဒီပဲဖြစ်ဖြစ်ပေါ့နော်ဒီတက်ဆိုင်ရာဌာနတွေပဲဖြစ်ပေါ့နော်ဒါကလည်းတို့ကဒီဒါကိုအာစုံစမ်းစစ်ဆေးရေးလုပ်ပြီးတော့မှအမြန်ဆုံးဒါကိုအရေးယူဖို့ဟိုလိုပါလိမ့်မယ်ပေါ့နော်ဒီလိုအရေးယူနိုင်မှုအတွက်ကလေးမိဘတွေနဲ့ကာယကံရှင်တွေကိုသက်ဆိုင်ရာအရက်ဖက်အဖွဲ့အစည်းတွေနဲ့ဥပဒေရေးရာကျွမ်းကျင်သူတွေကကူညီပေးတဲ့လို့မိုင်မျိုးအောင်ကပြောပါတယ်။တအံ့ဥပဒေအထောက်အကူပြုအဖွဲ့ကလည်းဥပဒေရေးရာကိစ္စတွေကိုကူညီပေးသွားမယ်လို့ဆိုပါတယ်။ကလေးမိဘတွေကတော့အမှုဖွင့်ရင်ရန်ကုန်အထိမကြာခဏသွားရမှာမို့ငွေကြေးမတက်နိုင်ဘူးလို့ပြောကြပါတယ်။တအံ့လူငယ်တွေနဲ့ဥပဒေရေးရာကျွမ်းကျင်သူတွေကတော့ဘာသာရေးကိုခုလုံးလုပ်ပြီးတော့ကလေးတွေကိုညှဉ်းပန်းနှိမ့်ဆက်တဲ့အဲ့ဒီလိုကြောင်းတိုင်မျိုးကိုလူသိရှင်ကြားအမြင်ပြတ်စရင်တွင်ဖို့တအံ့အရက်ဖက်အဖွဲ့တွေကိုတိုက်တွန်းထားပါတယ်ရှင်ဒီနေ့တင်ဆက်ပေးခဲ့တဲ့ကြောင်းရောင်ကိုပြီးဆုံးသည့်ဒီချိန်ပြပြီးနားဆင်ကြည့်ရှုပေးကြတဲ့ပရိသတ်တူချင်းစီတိုင်းကိုလည်းကျေးဇူးများကြီးတင်ပါတယ်လို့ပြောရင်းနှုတ်ဆက်လိုက်ပါတယ်ရှင်ပရိသတ်များအားလုံးပဲတအားပျော်ရွှင်ပွဲကောင်းတဲ့ဘဝတွေကိုပိုင်ဆိုင်နိုင်ကြပါစေရှင်